မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေရပ်တန့်နိုင်မှုအတွက်အပြည့်အခက်ရစဲရေးညှိနှိုင်းမှုတွေနဲ့တွဲဆုံဆွေးနွေးမှုတွေပေါ်ပေါက်လာစေရေးအခြေအနေကိုမြင့်တင်ပေးရမယ်လို့ကမ္ဘောဒီးယားနိုင်ငံသားရေးနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးဝန်ကြီးဆွတ်ချန်နာဆိုဖီယာကပြောပါလေ။ချန်နာဆိုဖီယာက88ကြိမ်မြောက်ကုလသမဂ္ဂထွေထွေညီလာခံမှာစက်တင်ဘာ28ရက်နေ့ကပြောကြားခဲ့တယ်လို့ ANN ကဖော်ပြခဲ့ပါလေ။အဲ့ဒီနောက်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့အကျက်တဲပေါ်ကမ္ဘောဒီးယားနိုင်ငံကစိုးရင်ကြောင်းသူကပြောကြားခဲ့ပါတယ်။ကမ္ဘောဒီးယားနိုင်ငံဟာအာဆီယံအဖွဲ့ဝင်နိုင်ငံတွေနဲ့အတူမြန်မာရေးအာဆီယံရဲ့ပုံသဘောတူညီချက်၅ချက်ကိုဖော်ဆောင်ရမှာအထောက်အကူပေးနေတယ်လို့ချန်နာဆိုဖီယာကပြောကြားခဲ့ပါတယ်။သူကအပြစ်ခက်ရစဲညှိနှိုင်းမှုတွေဆွေးနွေးမှုတွေပေါ်ပေါက်လာမဲ့အခြေအနေကိုမြင့်တင်ဖို့အရေးကြီးတယ်ဆိုတာကိုကျွန်တော်အဓိကပြောချင်ပါတယ်။ငြိမ်းချမ်းရေးနဲ့ပြည်လဲပေါင်းစည်းရေးအောင်မြင်စေဖို့အတွက်ရည်ရွယ်ထားတဲ့နိုင်ငံရေးလုပ်ငန်းစဉ်တွေနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီထောက်ပံ့မှုတွေလိုအပ်တဲ့အကြောင်းကိုလည်းကျွန်တော်တို့အလေးထားပြောဆိုပါတယ်လို့ပြောပါတယ်။လာအိုရဲ့အာဆီယံအလဲကျဥက္ကဋ္ဌတက်တန်းအတွက်ကမ္ဘောဒီးယားကထောက်ခံကြောင်းနဲ့မြန်မာနိုင်ငံကိုပုံမှန်အခြေအနေတိုင်းပြန်လဲရောက်ရှိစေဖို့ကူညီတဲ့အာထုတ်ကြိုးပမ်းမှုတွေကိုလည်းဆက်လက်လှုပ်ဆောင်သွားမယ်လို့ချန်နာဆိုဗီယာကပြောပါတယ်။ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်အဖြစ်ဂျူလီပစ်ရှော့ကိုခန့်အပ်မှုကိုလည်းကမ္ဘောဒီးယားကကြိုးဆိုကြောင်းသူကပြောပါတယ်။ကမ္ဘောဒီးယားဟာမြန်မာအကြက်တဲကိုအပြေရှာဖို့ကြီးမားတဲ့အာထုတ်ကြိုးပမ်းမှုကိုလှုပ်ဆောင်ခဲ့ကြောင်းကမ္ဘောဒီးယားတောင်းဝင်းအကယ်ဒမီရဲ့အတွင်းရေးမှူးချုပ်ရန်မှုကပြောကြားခဲ့ပါတယ်။2022ခုနှစ်ကအာဆီယံဥက္ကဋ္ဌအဖြစ်တောင်းဝင်းထမ်းဆောင်ခဲ့တဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဟောင်းဟွန်ဆန်ဟာမြန်မာနိုင်ငံကိုတွားရောက်ခဲ့ပြီးနာဆာကဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခဲ့ပါတယ်။ရန်ပူကဟွန်ဆန်ဟာပို့ချုပ်မှုကြီးမင်းအောင်လှိုင်နဲ့တွေ့ဆုံခြင်းကအာဆီယံကောင်းဆောင်အချို့နဲ့စူပါပါဝါနိုင်ငံတွေကသူ့ကိုဝေဖန်ခဲ့ပါတယ်။ဒါပေမဲ့အခုခါမှာတော့ဝေဖန်သူတွေကဘသူကမှမြန်မာအရေးကိုကမ္ဘောဒီးယားထက်ပိုပြီးအထောက်ကြိုးပမ်းပြီးကောင်းမွန်တဲ့နည်းလမ်းကိုရှာဖွေဖို့မလုပ်ဆောင်နိုင်ခဲ့ပါဘူး။သူတို့ဟာမြန်မာနိုင်ငံကိုပြည်တွင်းစစ်ထဲကိုတွန်းပို့နေတယ်လို့ယူဆရပါတယ်။အဲ့ဒီလှုပ်ဆောင်မှုတွေကလူတစ်မျိုးမလို့တစ်မျိုးဘူဝါဒကိုဖော်ပြရရောက်နေပါတယ်။စူပါပါဝါနိုင်ငံတွေဟာနိုင်ငံငယ်တွေရဲ့အာထုတ်ကြိုးပမ်းမှုတွေကိုအလေးထားပုံမပေါ်ပါဘူးလို့သူကပြောကြားခဲ့ပါတယ်။အဲ့ဒီတွေ့ဆုံမှုအတွင်းဟွန်ဆန်ကမြန်မာအရေးမှာနှစ်ဦးနှစ်ဖက်စလုံးအကျိုးရှိစေတဲ့မူဝါဒတွေကိုမျှဝေခဲ့ကြောင်းအဲ့ဒီမဟာဗျူဟာကမ္ဘောဒီးယားမှာခမာနီခဲ့ပြီးပြည်တွင်းရေးပဋိပက္ခကိုအဆုံးသတ်ဖို့အထောက်အကူဖြစ်စေခဲ့ကြောင်းရန်ဘူးကပြောပါတယ်။